mi ta su win ga sa sa wai no a mi ya ro tait de bo ma ja u bo no a mi ye sait the ma ga a mi ru a le si wa yi de ba bi le lou ja ra su do a ka ka lo shin tu de mi a khat khe de ba yi twi ma le so ra bo no a yi twe a mi ne le pyo lai ya de bo no da ba nao ban ja ro ကိုကအလုတ်လဲလုတ်တယ်အလုတ်လဲလုတ်တယ်ဒီအကပဲမလို့အလုတ်ကိုမပြစ်ထားအောင်အလုတ်တွေလဲလုတ်တယ်အကလဲလုတ်တယ်အဲ့ဒီတော့တဖြည်းဖြည်းအဆင်ပြေလာတဲ့အချိန်မှာအမေရဲ့စိတ်ထဲမှာလည်းတမီးလေးလုံနိုင်နေဆိုတော့မပြောတော့ဘူးအဲ့လိုဖြစ်သွားတာပေါ့အရန်သဘောကျခဲ့တာတကယ်အရန်သဘောကျခဲ့တာကိုတန်စာတယောက်အရန်ဖြစ်ချင်ခဲ့တာဆရာတယောက်အရန်လဲလိုချင်ခဲ့တာအရင်တော့ဆိုလို့ရှိရင်ပေါ့နော်အရန်ကိုကချင်လို့ဒီလမ်းကိုရွေးလိုက်ကြလဲပါတယ်ဒါပေမဲ့ viva စကတော့ကကြတော့ဒီအကတစ်ခုကိုပဲလုတ်တာမဟုတ်ဘူးကျွန်တော်ရှင်မှာတခြားပတ်တိုင်း job တွေလည်းရှိတယ်အဲ့ချင်တော့ကonline shop တွေလုတ်တယ်ကျွန်တော်အလုတ်လက်ထဲမှာနှစ်ခုသုံးခုလောက်ရှိတယ်အဲ့ဒါမှဒီအချိန်ကိုမရရအောင်ယူပြီးမှအကကိုလုတ်ပြစ်ခဲ့တာလည်းပါတယ်ဗောနော်ဒီတိုင်းကြီးပဲအကကနေခဲ့တာမဟုတ်ဘူးလေချိုးချော်ထားလို့ကလင်းလူကြီးများအတွက်ဆိုကိုကိုပဲနော်ကေငွေနာမည်အရင်ရတော့မြန်မာနာမည်ရတော့နော်နက်နက်နီဖြစ်ပါတယ်ဗောနော်ဟုတ် viva ဆိုတာကဒီအကမှာနာမည်တစ်ခုပေးတဲ့အချိန်မှာနည်းနည်းလေးတူတူရှင်းရှင်းလေးပြောလို့ရအောင်လို့ဒီ viva လို့နာမည်ယူခဲ့တာဗောနော် viva ရဲ့အသက်ကတော့ဒီနေ့ဆိုလို့ရှင်တော့24ပြည့်ပြီးသွားပြီဗောနော်မောင်သမားကတော့3ယောက်ရှိတယ်ဗောနော် viva ကတော့အင်္ဂါအငယ်ဆုံးပါအကပညာကငယ်ဘွားအိမ်မှာတော့မဟုတ်ခဲ့ဘူး။နောက်တစ်ခုစိတ်ဝင်စားတာပါချက်လဲပုံဆွဲတာစိတ်ဝင်စားတယ်။ပုံဆွဲရတော့တော်တော်လေးသဘောကျခဲ့တယ်ပေါ့နော်။ဒါပေမဲ့ကြီးလာတော့ကကြတော့ပုံတိတ်လေပုံနဲ့တိတ်မဆွဲဖြစ်တော့ဘူး။အဲ့ဒီတော့ဒီအကတစ်ခုကိုအရင်တော့ K-pop တွေစခစ်စားလာတဲ့အချိန်မှာနားထောင်ပြီးမှသူတို့ကတာလေးကြည်ဖြစ်တော့အရန်သဘောကျတော့အဲ့ကနေပေါ့နော်။နတော်လေးတော့ကြာပါပြီ။ကျွန်တော်အကကရတာကိုစိတ်ဝင်စားတာလည်း10နှစ်ညီပါတော့ရှိတော့မယ်ပေါ့နော်။အကမျိုးရိုးမရှိဘူး။အိမ်မှာကဒီအကအကိုလောက်တာဆိုလို့ငေါတောင်တယ်ပဲရှိတာပေါ့နော်။ကြံတဲ့မောင်နှမတွေလည်းအကုန်လုံးစီးပွားရေးပဲလောက်ကြာသူတို့စီးပွားရေးသူတို့ဟာပဲလောက်ကြာပေါ့နော်။အကကတော့တိတ်မရှိဘူး။ဟုတ်။အရန်သဘောကျခဲ့တာတကယ်အရန်သဘောကျခဲ့တာကိုတန်စာတယောက်အရန်ဖြစ်ချင်ခဲ့တာ။ဆရာတယောက်အရန်လည်းလိုချင်ခဲ့တာအရင်တော့ဆိုလို့ရှိရင်ပေါ့နော်။အရန်ကိုကချင်လို့ဒီလမ်းကိုရွေးလိုက်ကြလဲပါတယ်။ဒါပေမဲ့ viva စကတော့ကကြတော့ဒီအကတစ်ခုကိုပဲလောက်တာမဟုတ်ဘူး။ကျွန်တော်ရှင်မှာတခြားပတ်တိုင်း job တွေလည်းရှိတယ်။အဲ့ချင်တော့ကonline shop တွေလုတ်တယ်ကျွန်တော်အလုတ်လက်ထဲမှာနှစ်ခုသုံးခုလောက်ရှိတယ်အဲ့ဒါမှဒီအချိန်ကိုမရရအောင်ယူပြီးမှအကကိုလုတ်ပြစ်ခဲ့တာလည်းပါတယ်ဗောနော်ဒီတိုင်းကြီးပဲအကကနေခဲ့တာမဟုတ်ဘူးလေမိသားစုဝင်ကစစပိုင်းတော့အမေရတော့တိတ်တဘောမကြောက်ဘူးဗောနော်အမေရဲ့စိတ်ထဲမှာကအမေတို့ကလည်းစီးပွားရေးတွေပဲလောက်ကြတာဆိုတော့အကကလို့ရှိရင်သူ့တမီးအခက်ခဲတွေပဲတွေ့မှလည်းစိုးတာဗောနော်အဲ့ဒီတော့အမေနဲ့လည်းပြောလိုက်ရတယ်ဗောနော်ဒါပေမဲ့နောက်ပိုင်းကျတော့ကိုကအလုတ်လဲလုတ်တယ်အလုတ်လဲလုတ်တယ်ဒီအကပဲမလို့အလုတ်ကိုမပြစ်ထားအောင်အလုတ်တွေလဲလုတ်တယ်အကလဲလုတ်တယ်အဲ့ဒီတော့တဖြည်းဖြည်းအဆင်ပြေလာတဲ့အချိန်မှာအမေရဲ့စိတ်ထဲမှာလည်းတမီးလေးလုံနိုင်နေဆိုတော့မပြောတော့ဘူးအဲ့လိုဖြစ်သွားတာပေါ့နော်ဟုတ်လက်ဦးဆရာပေါ့တကယ်လို့ဒီအကကိုစပြီးပြိုးပေးခဲ့တဲ့လူဆိုလို့ရှိရင်ကျွန်တော်ကျေးဇူးတင်ချင်တာကတော့အရင်တော့ကကျွန်တော်ဒီအကိုတို့နဲ့တွေ့ရပါတော့အဲ့အကိုတို့ကလည်းသူတို့ကလည်း street dance ကြတာပဲသူတို့ကတော့ဖပင်သမားတွေပေါ့နော်ငိုစပြီးမှသူတို့လက်ထဲကနေနည်းနည်းလေးကျင့်ဖြစ်ခဲ့တာပေါ့တကယ်အဲ့ဒါလက်ဦးစရာတွေပေါ့နော်အဲ့ကျွန်တော်တော့ finish ribbon crew ပေါ့နော်အဲ့ထဲကကိုကောင်းထန်နဲ့ကိုဇက်ကိုလည်းကျေးဇူးတင်ပါတယ်လို့ပြောရမယ်ဆိုရင်ကောအထင်ရတော့ဒီ he stand နဲ့ကမှတကယ်လူတိများလာတယ်လို့ထင်တာပေါ့နော်အရင်တော့တော့ကနေကြမှန်းတော့တိတယ်ဒါပေမဲ့အခုလောက်ထိလူတိများရတဲ့မှာမပါဘူးကို style ကိုမထွက်တာလည်းပါတယ်ဗောနော်ဒီ he stand ကိုကလိုက်မှလူတိအရန်များလာတာဘောမြန်မာပြည်မှာဆိုရင်ဗောနော်ကျွန်တော်စိတ်ထဲမှာတော့ဒီအကကိုအများကြီးကလာကြတယ်လို့ပို့ထင်ရတယ်ဒါပေမဲ့ဒီကျွန်တော်တို့ viva တို့စပြီးမှចောင်းသားဘဝတုံကဆိုလို့ရှိရင်သူကလုံးဝအောင်မရှိကြဘူးဗောနော်လုံးဝအောင်မရှိဘူးဒီ K-pop တွေပါဒီမြန်မာနိုင်ငံကိုတဖြည်းဖြည်းနဲ့ဝင်လာတယ်ဆိုမှတချင်းနေအရန်ကြိုက်ကြတယ်အဲ့ကနေစကားရဲဆိုတာနေသေးတယ်ပြီးကြမှာနောက်ပိုင်းတဖြည်းဖြည်းမျာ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 းအရန်များလာကြပြီဒါပေမဲ့နောက်ပိုင်းကျတော့ကတဲ့အဲ့ဒီလို viva လို့အရွယ်ပိုင်းနေရတော့နည်းနည်းလေးပိုလျော့သွားတယ်လို့ခံစားရတယ်ဗောနော်ကိုယ်ထိုင်ငယ်တဲ့လူတွေပိုကလာတာတော့များတယ်ဗော
အကန့်နဲ့ပတ်သက်လို့ရှိရင်ဗီဘာကိုအားပေးတဲ့လူအားလုံးကျေးဇူးတင်ပါတယ်ဗောနော်တခါတလေကြာရင်ဗီဘာအပြောခံရတာတွေလည်းရှိတတ်တယ်ဗောနော်အတူဝတ်လို့ဒါမှမဟုတ်လေကောင်းလေးနဲ့ကားလို့အဲ့လိုပြောခံရတဲ့ဟာတွေလည်းရှိခဲ့တယ်ဒါပေမဲ့ကျွန်တော်ကိုသဘောကျတဲ့လူတွေအကကိုသဘောကျတဲ့လူတွေအားလုံးပြန်ပြောပေးတာတွေလည်းရှိတယ်အဲ့ဒီအချိန်မှာဆိုတော့အရန်ကျေးဇူးတင်တယ်ဗောနော်ကိုအကကနေပြင်မဲ့လဲတယောက်သေးပဲလို့တော့မခံစားရဘူးအဲ့ချိန်ကြရတယ်ဗောနော်အဲ့ဒီအတွက်ကျွန်တော်အားပေးတဲ့ fan တွေလည်းအားလုံးကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ကကြင်နာတွေပါတွေရှိတယ်ဗီဘာနဲ့လည်းအနီးကပ်မရှိဘူးဆိုလို့ရှိရင်အကောက်ကနေပဲခဏပြောသလိုလာမေးလို့ရတယ်ဗောနော်အချိန်မရွေးလာမေးကြပါအကြီးကကနေဖို့ပါပဲအားလုံးနဲ့လည်းအတူတူကရမယ်လို့တော့မျှော်လင့်နေပါတယ်ဗောနော်အဲ့ဒီအတွက်ပရိသတ်တွေအားလုံးနဲ့ကျေးဇူးတင်ပါတယ်